ဖြစ်နိုင်မှန်းအရှင်ကလေးကတွေးတက်ခဲ့ရင်ကောင်းမှာဘယ်တော့မှခွဲမသွားရဘူးနော်ဆိုတဲ့ဂရီတွေကိုကျမတောင်းခဲ့တာမှမဟုတ်ပဲဘယ်တော့မှခွဲမသွားဘူးနော်ဆိုတဲ့ဂရီတွေကိုရှင်ကိုယ်တိုင်ပဲပေးခဲ့တာမဟုတ်လားမနှက်ဖြန်တောင်ဘာမှမသေးချတဲ့ဘဝမို့ဘယ်အရာကိုမှမျောလင့်မထားချင်တော့ပါဘူးဆိုတဲ့စကားတွေပြောတဲ့အချိန်မှာတနေ့ကျရင်လေးဆိုတဲ့အိမ်မက်တွေမှတ်သက်အောင်ရှင်ကိုယ်တိုင်ပဲတင်ပေးခဲ့တာအမြဲတမ်းအတွက်မှမဟုတ်ရင်ကျမကိုအလိုမလိုက်ပါနဲ့အချင်းပါတက်လို့ပါဆိုပြီးတားခဲ့တော့ငါတောင်းအမြဲတမ်းရှိနေမှာမို့စိတ်ချလက်ချဆိုပါတဲ့အရာရာဟာပြောစရာပါပဲပိုချစ်လာမိတဲ့နေ့ရက်တွေကြီးပဲရှိလာခဲ့သလိုတယောက်နဲ့တယောက်ရန်ဖြစ်စရာမလိုတော့အောင်နားလဲပေးခဲ့ကြတယ်ဘယ်တော့မှမဝေးတော့သလိုမျိုးတကယ်ကြီးထင်ခဲ့တယ်ချစ်ရလားဆိုတဲ့မိခွန်းတွေမေးစရာမလိုပဲကျမကရှင်ကိုသိချစ်တာသိရလားဆိုတဲ့စကားတွေထွက်လာတဲ့အထီကိုကျမချစ်မိသွားခဲ့တာအရာရာဟာအစီအစဉ်တကျပါပဲတနေ့ကျရင်ဆိုတဲ့အိမ်မက်တွေနဲ့တရက်မပြတ်ပြောဖြစ်ခဲ့တဲ့စကားလေးတွေကိုညီကြည့်ချင်တဲ့မျက်ဝင်တစ်စုံဟာကိုလွမ်းမိတဲ့အချိန်တိုင်းအနာရောက်လာတတ်စမြဲမို့တနေ့ကျရင်ဆိုတဲ့အိမ်မက်လေးကိုစိတ်ချလက်ချမှတ်ခဲ့မိတာဒီနေ့လဲတာမန်နေ့လေးပါပဲမနက်ခင်းရှင်စီ morning ဆိုတဲ့ message လေးပို့ပြီးပြုံလေးပဲနှိုးထလာခဲ့တာဘယ်သွားဖို့နော်ဘာစားနေလို့နော်ဆိုတဲ့ထုံးစံအတိုင်းပြောပြနေမိတာအရာရာဟာမနေ့ကလိုပဲတတရရလေးပဲထင်နေခဲ့မိတာပေါ့ message အရှိကြီးတစ်ကြောင်းဝင်လာတယ်။လမ်းခွဲရအောင်ဆိုတဲ့စကားလုံးလေးမပါပေမဲ့မဖြစ်နိုင်တဲ့အရာတွေမဖြစ်တဲ့နာတွေအများကြီးရေးထားတာတွေတွေ့တော့လေဒါဟာအဆုံးသတ်ဖို့ဖွင့်ပြောခဲ့မှန်းနားလည်ခဲ့ရပါတယ်။ငိုဖို့မိသွားတဲ့အထီကိုမှဝမ်းနေခဲ့ရတာလမ်းခွဲရအောင်လမ်းခွဲရလောက်တဲ့အထီအစင်မပြေစရာအကြောင်းတွေမရှိခဲ့တာတောင်မရှိရှိတဲ့အကြောင်းပြချက်နဲ့ဘာလို့လမ်းခွဲဖို့ရွှေတယ်လဲဆိုတာမျိုးကိုတွေးနေမိတာမနေ့ကအထိအနာဂတ်တွေအကြောင်းပြောနေတဲ့လူတစ်ယောက်စီကမဖြစ်နိုင်လို့ပါဆိုတဲ့မရေရာချင်းတွေနဲ့ခြံထားဖို့ဘာလို့တွေးတယ်လဲလို့အဖြေတွေရှာနေမိတယ်ကျမစာတွေစက်တိုက်ပို့နေမိတယ်ထင်ပါတယ်ဘာလို့လဲဆိုတဲ့မိကွန်းတွေအများကြီးပါလိမ့်မယ်ဒါပေမဲ့ဘာတွေပြောနေမိသလဲတည်တည်ချာချာပြန်မမိတော့တဲ့အထီကိုကျမဝမ်းနေခဲ့မိတာပုံမှန်ခေါ်နေကြနန်းစာလေးတုံပြီးဒီနေ့တွေကိုအလကားအချိန်ကုန်တွားစီခဲ့တဲ့အတွက်တောင်းပန်ပါတယ်ဆိုတဲ့စာတာလေးရဲ့အဆုံးကိုတော့ကျမစမဖတ်ဖြစ်တော့ဘူးထင်ပါရဲ့ဘလို့ပဲဆွဲထားထွက်သွားဖို့တွေးပြီးသားလူတစ်ယောက်ကိုဘလို့အင်အားနဲ့ကျမကိုမထားခဲ့ပါနဲ့လားဆိုတဲ့စကားလုံးမျိုးတုံးရမှာလဲဘယ်တော့မှခွဲမထွက်ဘူးနော်ဆိုတဲ့ဂရီတွေပေးပြီးထားသွားပြန်တော့လဲဘယ်တုန်းကမှမဆုံးခဲ့တယ်လို့မျိုးမေးလိုက်တော့ဆိုတာမျိုးနဲ့တင်ပြီးသွားခဲ့တာမဖြစ်နိုင်ဘူးဆိုတဲ့အရာတွေကိုအစကတည်းကစဉ်းစားမိခဲ့မဲထင်ပါတယ်ပြီးတော့ကျမရဲ့ပုံစံလေးကိုပဲသဘောကျတာပါဆိုတဲ့လူတစ်ယောက်စီကမှကိုကပဲအပြစ်ရှိတယ်လို့မျိုးပုံစံမျိုးနဲ့ခြံထားခံခဲ့ရတဲ့အခါငါပဲမားနေသလားဆိုတဲ့အတွေ့မျိုးတွေဝင်လာမိတယ်
ကယ်ဆိုရင်လေခဏတစ်ဖြုတ်အတွက်ပဲတွေးထားရင်ဘယ်တော့မှဆိုတဲ့ဂတိတွေနဲ့တနေ့ကျရင်ဆိုတဲ့မျှော်လင့်ချက်တွေအများကြီးမပေးခဲ့သင့်တယ်လို့မဖြစ်နိုင်လို့ပါဆိုတဲ့အကြောင်းပြချက်တွေနဲ့ထားခဲ့မယ်ဆိုရင်ထားခဲ့မယ်လို့တွေးထားရင်အစကတည်းကစကိုမစားခဲ့တဲ့ဆက်ဆံရေးတွေမှအများကြီးပါပဲ။